Garo Kunia down and Kodo, now that is can give your Jamia, Tijan, Tijan, every in area, Nero, and I feel like having a dinner, I about in area, tell a great to my new media, the greater idea. Whole day, but not how the whole day, hang out of my new media body. I now the new media, goes up to it. New media, let it go up. It's very good, Nanga. Iranusra, I don't Iranusra, tomorrow losing it, Iran, today, from the delivery of your Diana, found Namia, question had it, Iran to the back. I am not very nearly Kima. We began to say that hanging on the Buddha. Kalesma, Yewa, nearly this in a comma, swimming girl. One year, Badina, we don't say that we don't have a party. Very like a masturbation, and I body, Namaga City, Diana, usually goes out to the Nangai body. The two are solutions, very little location, question that Mama party will be there. Anyhow, Syria. One of my party, he doesn't say that she can have party, you wait by the stomach. Diana, you are the road, by road, and you need to say that without using it. And they go out to this rally. Goes out to Canary Poconia, Lula, how can they come in Emma without the yard? See the yard without the yard. Then the tomorrow, my tomorrow, and I get shooting. Very Diana, Alu has city long in it. He doesn't put down Yama, Bound in the solution. He Diana, Yukimune, the Kamu, Lizamu, or Dubai. Anyway, you let come Liza, Yabu, Malupulana, Varia Diana, Liza, Nadia, Valuha, June, Sasana, Edo, Piano, Hamsu, Gay, Chipusura, Kobe, Navu, my never go. Makes it Chipusura, Tanzania, Hita. See, I read the Pinani, a new one, I think is rather Pinani, a 10 hours, the Pinani, running whom she let the go to your China. Those are the game makes it Chipusura, running in this go up. Rather than Gama, you got the Africa, or Tanzania, Yamu. Varu Kaindaria, they go near council there, Tipa. Again, you will be to Musra, then you need Namu, China. There have been on board the Kapuan and the Kumukuni. Varu, Lula Yami, Galagria, Pino Sigatra, Daru Chitana. The two are speaking, Pino Milagane Pateliko, Varu, the town say, Sat in Europe. Mura Convention, Saturday, Rosogate, Isa, Idia, if you Kimara, the city of the Residual, Idia, Dakia, like Nimba, Shiva. You know, the Kampua, the definition, Dining, and Nara, look at it, Dakia, Idia, something you feel like Shiva. Rida, Nova. The rest the Kampua, the definition, Kimba, Iran, Milagan, Milagan, Kimbabu. Never be Kimba, you might forget. Movies, Sudan, the Shabu, so the water, tomorrow, tomorrow, they can't get it. You are to buy. Asia, Garuha, Pino Setas, Rapales, Sundava. Particularly, Pino Galuma, Pau, get it, Diana, never. They don't feel no Milagan, Pau, get it, Diana, you mix it, the solution. Pino Milagan, the water, take it off. Yes, it's my Shia, tomorrow, Penuni Lagama, Penuni Lagama, Power, Bokuyan, Penuni Lagama, the whole to get it, except now, Sura, Pino Singapore, by Sura. You don't see that, my little Yohannes. Anyhow, Mountain, tomorrow, Nangama, Diana, Yuri, Subio. Nangai did for some look at it, local, the board you did it, say that.
သူလုံးလုံးနိုင်ရဲ့ဆိုတော့လက်ခံလို့ရတယ်တရားနဲ့ပြောယုံကြည်မှုတည်ဆောက်ခဲ့တာတရားပေါ်တရားယုံကြည်လေးလေးစားစားနဲ့ဥပ္ပေပြီးတော့ဆောင်ရွက်နေဆိုပြီးတော့ဘောဓိကြီးခဲ့တာအဲ့ဒါမှပြင်လို့စိတ်ကြပါဒါဟာကျွန်တော်တို့ရဲ့ပြည်တော်ရဲ့အခြေခံပဲဖြစ်ပါတယ်ဒါကြောင့်အဲ့ဒီမှာကလေးကပြုလုံးညီလာခံနဲ့မှာကလေးကတိုင်းသားများဟာကျွန်တော်တို့ရဲ့တိုင်းသားညီကောင်မများကောင်းဆိုတဲ့အဓိကအချက်ဆိုတော့ဘာလို့ညာဟုတ်ပါဗမာတွေကလူများစုဖြစ်နေလို့ဗမာတွေကလူနိုင်ငံရဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာမှာအပေါ်ကြီးရနေလို့ဗမာတွေကအထူးအခွင့်အရေးရှိတယ်ဆိုတဲ့ဟာမျိုးကိုလက်မခံဘူးဆိုတော့ပါဒါလည်းလက်မခံကြပါဘူးကျမတို့ကအရေးအတွက်အားဖြင့်များလို့ပို့ပြီးတော့အခွင့်အရေးယူရဲဆိုတာလည်းဖြစ်တဲ့ကိစ္စဒါအမြင်မှာတော့ပို့ပြီးတော့အင်အားရှိတဲ့ပုံပုံများမှာအဖွဲ့အစည်းများအင်အားရှိတယ်ဆိုတာဟာအင်အားဆိုတာအမျိုးမျိုးရှိနိုင်တယ်အရေးအတွက်အင်အားလည်းဖြစ်နိုင်တယ်ဒီလိုငွေကြီးပိုက်ဆံပစ္စည်းအင်အားလည်းဖြစ်နိုင်တယ်လက်နဲ့အင်အားလည်းဖြစ်နိုင်တယ်ဩဇာအာဏာအင်အားလည်းဖြစ်နိုင်တယ်အင်အားဆိုတော့အမျိုးမျိုးရှိပါတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်အင်အားများတဲ့ပုဂ္ဂိုလ်များဟာပို့ပြီးတော့တောင်းယူရမယ်ပို့ပြီးတော့တိတ်ခံရမယ်ပို့ပြီးတော့ယူနာစိတ်ပွားဒီလိုပဲမှန်တယ်အဲ့တော့ဗမာတွေကလူများစုဖြစ်နေလို့ရှိရင်ဒီပြည်တော်သူကြီးအေဂျင့်ကာရေးပြီးပို့ပြီးတော့တောင်းယူရမယ်လို့ဆိုတာအမြင်ပါတယ်ပို့ပြီးတော့အခွင့်အရေးယူဖို့မဟုတ်ဘူးပို့ပြီးတော့တာဝန်ယူလို့ဖြစ်ပါတယ်ဒါကြောင့်အခုဒီမှာလူငယ်တွေထဲမှာဆိုရင်အများစုကကဲဗမာတွေလက်ခံကြဗမာတိုင်းသားတွေတခြားတိုင်းသားတွေလက်ခံပါအသိတော်တော်ဘူးကျွန်တော်တို့လူငယ်တွေရှင်နေရတော့ကျွန်တော်အားရလောက်တယ်ပေါ့နော်ဆိုတော့ဒီလိုဆိုလို့ရှိရင်ဘယ်လိုပဲဖြစ်ပြောကျွန်တော်တို့အားလုံးဟာဗမာတွေကပုံများကတခြားဗမာမှုတဲ့တိုင်းသားတွေဆိုဗမာတွေလည်းတိုင်းသားတွေကမရှိပဲဒါပေမဲ့အစုအကြီးဆုံးပေါ့နော်အရေးအတွက်အများဆုံးတိုင်းသားပေါ့ပုံများကလားဆိုတာကိုမချင်မရှားဖြစ်နေတယ်ဆိုတာဒါကောင်းပါလေဒီတော့ပြလိုက်တဲ့အခါကျတော့ဗမာတွေပေါ့ဗမာတိုင်းသားနဲ့ခြားတိုင်းသားတွေရဲ့အရေးအတွက်ကတိတ်ညာပွားနေလားလို့ဒါပေမဲ့တကယ်ကြည့်လိုက်တော့တိတ်မပွားဆိုရည်ကြီးပြီးမှတည်တည်ချာဘလောက်ပွားလဲလို့သိရမယ်အနေထားဆိုတော့ဒါကျွန်တော်တို့အကျဉ်းတော့တယ်လို့ကျွန်တော်တို့ပြောချင်ပါတယ်သို့တော်များလေကျဉ်းတယ်ဆိုတာတော့ဒီလိုပဲပြောကျွန်တော်တို့ထပ်ပြီးတော့ပုံပြီးကောင်းအောင်လုပ်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့ပဲကျဉ်းတယ်ကျင်းတော့ထပ်ပြီးတော့မလုပ်တော့ဘူးထပ်ပြီးတော့လုပ်ရမလို့တော့ဘူးဆိုတဲ့အနေထားနဲ့ကျင်းတော့ပြောလို့ရဟုတ်ပါဘူးထပ်ပြီးတော့ကျမတို့လုပ်ရမယ်ကျမတို့ကောင်းပြီအခုအရေးအတွက်အားဖြင့်တော့ကျမတို့ခြေရည်မဆုံးလို့ပြောနိုင်ပြီနဲ့ဒီစိတ်ဓာတ်အားဖြင့်တော့ဘယ်လိုနေလဲဆိုတာကျမအဲ့ဒါကိုပြောလေးထားတယ်အခုဒီမှာရောက်လာတဲ့ကျမတို့ဒီနယ်တွေကလူငယ်တွေနဲ့ဒီတိုင်းတွေကလူငယ်တွေနဲ့အားလုံးချားမှာဒီကရဲဘော်ရဲပဲစိတ်ရှိဖို့တူပေါ်တူလေးစားတဲ့လူကြီးရဲ့စိတ်တွေရှိဖို့အဲ့ဒါအဓိကအရေးကြီးရတယ်အဲ့ဒီခါကိုဒီဆောက်ဖို့ဟာကျမတို့ရဲ့လူငယ်တွေရဲ့တာဝန်ဖြစ်တယ်မိတ်ဆွေကောင်းဖြစ်ဖို့ဆိုတာဓာတ်ဉာဏ်ကြီးဆိုတဲ့ဉာဏ်မှုဆိုတဲ့အခြေခံဖြစ်ရအဲ့ဒီပေါ်မှာမှတူပေါ်တူလေးစားတူပေါ်တူနားလည်ဖို့ပေးရတယ်အဲ့ဒီဟာကိုအရေးကြီးဆုံးပဲဆိုတာကျမတို့ရဲ့လူငယ်တွေသဘောပေါက်တယ်ကျမတို့နိုင်ငံရဲ့အနာဂတ်ကျမတို့ဒီမိုကရေစီပြည်ထောင်စုရဲ့အနာဂတ်အတွက်တကယ်ကိုကျမတို့ကြားထဲမှာရဲဘော်ရဲပဲစိတ်မိတ်ဆွေစိတ်တကယ်ချင်းစိတ်ဥပ္ပေါ်တူလေးစားတဲ့စိတ်လူကြီးရဲ့စိတ်တွေတနေ့တနေ့ပို့တော့တိုးပွားအောင်လို့ကြိုးစားကြအဲ့ဒီလိုကြိုးစားတာဟာလူမှုရေးအတွက်လည်းဖြစ်တယ်နိုင်ငံရေးအတွက်လည်းဖြစ်တယ်လူမှုရေးနဲ့နိုင်ငံရေးကတကယ်တော့လုံးလုံးလာလာဖိတ်ထားထားလို့ရတယ်မဟုတ်ပါဘူးဘယ်နာမှလူမှုရေးကဆုံးပြီးတော့ဘယ်နာမှနိုင်ငံရေးကစတယ်ဘယ်နာမှနိုင်ငံရေးကဆုံးပြီးတော့ဘယ်နာမှလူမှုရေးကစတယ်ဆိုတော့တိတိကျကျပိုင်းဆိုင်လို့မရဘူးဒီခုကအမြဲပဲညွှန်ပြနေတာဒါကြောင့်ပထမဦးဆုံးအနေနဲ့ဒီကတိုက်တွန်းနေတာတော့တယောက်နဲ့တယောက်အကြောင်းသိဖို့ကြိုးစားကြအောင်ကိုယ့်ဘက်ကကိုပြောနေတာကိုဖြစ်စေနေတာပဲမစဉ်းစားပါဘူးလေကိုတစ်ခက်ကဘာဖြစ်စေချင်လဲတစ်ခက်ကအတွေးခေါ်ရည်လေးရှိတယ်တူနဲ့တူပို့ပြီးတော့ကောင်းကောင်းသိကျွမ်းအောင်လို့ကြိုးစားကြအဲ့ဒီလိုတရားနဲ့တရားကောင်းကောင်းသိမှသာလေတရားနဲ့တရားသိနေနိုင်မှာတရားနဲ့တရားကျမတို့သိနေနိုင်မှသာလေကျမတို့အားလုံးလက်တွဲပြီးတော့တိုးတက်နိုင်မှာဖြစ်ပါတယ်အခုချိန်မှာဆိုရင်ကျမတို့နိုင်ငံမှာဆန်းသာတဲ့နိုင်ငံမဟုတ်ပါဘူးလူတိုင်းပြောပါတယ်မြန်မာနိုင်ငံတရားသာကပေါ်
ပြောပေါ်များလို့အင်တာမကံကောင်းတယ်ပြောကြဒါပေမဲ့လည်းအခုလူငယ်တွေပြည်မဲ့ထင်ပါတယ်နောက်ပိုင်းကာလတွေမှာဆိုရင်တရားစာတော့ပေါ်တွေ့ခြင်းဟာဒါဟာတစ်ခက်ကနေကြည့်လို့ရှိရင်ကံကောင်းတယ်လို့ပြောနိုင်နေတယ်လေတစ်ခက်ကနေဆိုရင်ဒေသဖြစ်တယ်လို့လည်းဆိုပြီးတော့ပြောတာလည်းရှိပါတယ်အဲ့ဒီဟာဘာနဲ့ဆက်နွယ်နေလဲဆိုတော့တောင်းရေးစနေပါဘာဖြစ်လို့လဲဆိုတော့တရားစာတော့ဘာဝတရားစာတာတွေပေါ်များလို့တိတ်ပြီးတော့ဒေသအားထုတ်ဖို့မလိုလားနောက်ပြီးတော့အုပ်ချုပ်တဲ့အစိုးရများဟာဒီလူလူကိုအားမကိုးပဲနဲ့ဒီတရားစာတာတွေကိုအားကိုးပြီးတော့ရပ်တည်နိုင်တာအဲ့ဒီဟာတွေဟာနိုင်ငံတစ်နိုင်ငံအတွက်ကျေးဇူးတွေဖြစ်သွားနိုင်ပါတယ်နိုင်ငံအတွက်အထောက်အကူမဖြစ်ခဲ့နဲ့ဒီမကောင်းတဲ့အကျင့်ဆိုးတွေကိုအားပေးရတယ်ဖြစ်သွားနိုင်တယ်။အဲ့ဒါကြောင့်ဒီကဆန်းခါပြောပါတယ်တကယ်တော့နိုင်ငံရဲ့အတွက်တန်ဖိုးအများဆုံးတန်ဖိုးအထအဆုံးတရားစာတာရောဒီနိုင်ငံရဲ့နိုင်ငံသားတွေပြည်သူသားတွေပဲဖြစ်ပါတယ်။လူသားရင်းမြစ်ဟာအရေးကြီးဆုံးပါပဲအဖို့တန်ဆုံးပါပဲ။အဲ့ဒီဟာကိုဒီကကြာပြုစုပြောဆောင်လို့ဆိုတာဟာကျမတို့နိုင်ငံကအားလုံးနဲ့တောင်းဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီလူသားရင်းမြစ်ကိုပြုစုပြောဆောင်မယ်ဆိုဒီအဖြစ်ပြောလို့ရှိရင်ကိုယ့်ကိုယ်စပြီးတော့ပြုစုပြောဆောင်ရမယ်။ကိုယ်ဒီချက်မှာပါတယ်ကိုယ့်ကိုယ်စပြီးပြုစုပြောဆောင်ရမှာနိုင်ငံသားတွေကဘောင်းတယောက်ဖြစ်အောင်လို့ပြုစုပြောဆောင်ရမယ်။အဲ့ဒါကိုကျွန်တော်တို့ရဲ့မျိုးသားတွေကြီးဖွဲ့ပြီးဒီနေရာလုပ်စီနေတာ။ကိုယ့်ကိုယ်ပြုစုပြောဆောင်ကြတန်ဖိုးရှိတဲ့နိုင်ငံသားတွေဖြစ်အောင်လို့ကိုယ့်ကိုယ်ပြုစုပြောဆောင်ကြကိုယ့်အတွက်ဒီကကိုယ့်ရဲ့ပတ်ဝန်းကျင်အတွက်တန်ဖိုးရှိအောင်လို့ကိုယ့်ကိုယ်နေကြတာကိုယ့်ရဲ့ဒီရှင်းတွေကိုဖြင့်တင်ကြရဲဘော်ရဲ့စိတ်ကိုလည်းမွေးကြတာတတ်ရှိကိုလည်းမွေးကြတတ်ရှိမှလည်းဒီလောကကြီးမှာကျွန်တော်အောင်မြင်နိုင်တာပေါ့အခက်အခဲတွေနဲ့ကြုံတွေ့ရတဲ့အခါကျလို့ရှိရင်တတ်ရှိနဲ့ကြော်သွားတာပေါ့ဘာကြောင့်ခင်ဗျာဆရာကြီးသူကရေးပြပါတယ်တတ်ရှိသွားရင်အားလုံးသွားပြီအဲ့ဒါလည်းမှန်ပါတယ်ကိုယ်ကဘာအရင်ချင်းနဲ့ရှိရှိဒီအရင်ချင်းတွေကိုမှန်မှန်ကန်ကန်သုံးနိုင်လို့ဆိုတာမကြာခဏတတ်ရှိလို့ပါအဲ့ဒီလိုတတ်ရှိရှိမှလည်းကိုယ်ကနေပြီးတော့ကိုယ့်ရဲ့ပေါင်းရင်းရောကိုအကျိုးပြုနိုင်မှာဖြစ်ပါတယ်အခုကျမတို့နိုင်ငံဟာအင်တာမအရေးကြီးတဲ့အချိန်ကာလတစ်ခုရောက်နေပြီဆိုတာကျမတို့ဒီနေရာနားလည်တယ်လို့ထင်ပါတယ်ဘာဖြစ်လို့ဒီလိုအရေးကြီးတဲ့ကာလလို့ပြောရလို့ဆိုတော့2010ရဲ့ကနေပြီးတော့ဒီမိုကရေစီပြုပြင်ပြောင်းလဲရေးလမ်းပေါ်ကိုရောက်လာပါပြီလို့သုံးသပ်ကြတယ်ဒါပေမဲ့လည်းတကယ်တော့ကျမတို့ဟာစစ်မှန်တဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးလမ်းပေါ်ကိုရောက်ပြီးတော့ရောက်ဖို့ကြိုးစားနေတယ်လို့လည်းကျမတို့ပြောရမှာဖြစ်ပါတယ်အဲ့လိုကြိုးစားနေတဲ့အထဲမှာနိုင်ငံရေးကိုစိတ်ပေါက်ဝင်စားတဲ့ပုဂ္ဂိုလ်တွေကရှေ့တန်းကနေပြီးကြိုးစားနေတာနိုင်ငံရေးပါတီတစ်ခုကိုမြင်လိုက်ပြီဆိုလို့ရှိရင်တာမန်နိုင်ငံသူနိုင်ငံသားတွေနဲ့မတူတော့ပါဘူးနိုင်ငံရေးနဲ့ပတ်သက်လို့ရှိရင်တခြားနေရာတွေမှာပြောတာမဟုတ်ပါဘူးနိုင်ငံသူနိုင်ငံသားအားလုံးကနိုင်ငံရေးမှာစိတ်ပေါက်ဝင်စားတဲ့နိုင်ငံရေးတာဝန်ကိုကိုယ့်ရဲ့ဆိုင်သက်ဆိုင်လို့ဆိုပြီးတော့စိတ်ထားတဲ့တယ်လို့ဒီကမကြာခဏပြောပါတယ်ဒါပေမဲ့လည်းဒီလိုတာမန်ပြည်သူပြည်သားတွေလည်းအနေနဲ့နိုင်ငံရေးပါတီတွေကိုဝင်လိုက်နိုင်ငံရေးပါတီတစ်ခုရဲ့အဖွဲ့ဝင်များအနေနဲ့လှုပ်ရှားပြီးဆိုလို့ရှိရင်တော့တာမန်ပါတီဝင်မဟုတ်တဲ့ပြည်သူများတဲ့ပို့ပြီးတော့နိုင်ငံရေးတာဝန်ယူရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီလိုနိုင်ငံရေးတာဝန်ယူတဲ့နေရာမှာဘာဖြစ်လို့ဘာလို့လုပ်တယ်လို့ဆိုတာကိုအမြဲတမ်းနားလည်လို့ပြောပါတယ်အခုဆိုလို့ရှိရင်ကျမတို့ကနေပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲဘာဖြစ်လို့လုပ်ဖို့လိုတယ်လဲဆိုတာကိုပြည်သူလူထုနားလည်အောင်လို့ကျမတို့ပထမချပြပြည်သူလူထုနားလည်အောင်ချပြပြီးတော့မှပြည်သူလူထုရဲ့ထောက်ခံမှုကိုကျမတို့တောင်းခံရတယ်ဒီလိုနားလည်အောင်မချပြဘဲနဲ့ထောက်ခံမှုတောင်းခံတယ်ဆိုတာဒီလိုပဲစဉ်းစားကြဒီနေ့ကပြောလို့ရှိရင်နားလည်းဒီဖြစ်စီနားမလည်းဒီဖြစ်စီတို့ထောက်ခံမယ်ဆိုတဲ့ပုံစံမျိုးဖြစ်နေတဲ့အခါကျတော့ဒါဟာဒီမိုကရေစီရဲ့အစ်တာရနဲ့ကိုက်နေဘူးလို့ပြောတယ်။တော့အခုကျတော့တကယ်ပဲစစ်မှန်တဲ့ဒီမိုကရေစီလမ်းကြောင်းကိုရောက်ဖို့ဆိုရင်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြုပြင်ရမယ်ကြောင်းလဲရမယ်။ဖွဲ့စည်းပုံအခြေခံဥပဒေဒီတိုင်းရှိတယ်ဆိုလို့ရှိရင်ကျမတို့နိုင်ငံဟာဘယ်တော့မှစစ်မှန်တဲ့ဒီမိုကရေစီပြည်အောင်လေးဖြစ်နိုင်မှာမဟုတ်ပါဘူး။အဲ့တော့ကျမတို့ဒီလိုပြောတာကြောင့်မလို့ကျမတို့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေထဲမှာဘာတွေပါလဲဆိုတာကိုကျမတို့ဒီနေ့သိဖို့လိုပါတယ်။ပ
ဒါမေးမယ်တော့ဒီခွေးကြီးကိုအခြေခံဥပဒေကိုလေးပဲရှင်းဖောက်ဖို့ရည်ရွယ်ခဏရောက်ရှိတယ်လက်ဆောင်မညာနဲ့မမှန်ကန်ကန်အဲ့တော့ဒီနည်းစုကပဲဒီခွေးကြီးကိုအခြေခံဥပဒေကိုအစအနေအဆုံးဖောက်ပြကြတယ်ဒါတော့ပထမဦးဆုံးတာဝန်တစ်ခုအနေနဲ့ပေးလိုက်ပါမယ်အခုဒီမှာလာပြီးတော့ဒီလာကောင်ကိုတက်တဲ့မျိုးသားဒီမိုကရေစီဖွဲ့စည်းမှုတွေအားလုံးဟာအခုလက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေကိုအစအဆုံးဖတ်ကြနည်းနည်းပြည့်စရာကောင်းပါလေမှန်ပါလေဒါနဲ့အလို့ဆိုတာအမျက်ပြောကြရတယ်လို့ဟုတ်ပါဘူးဒါနဲ့ဖတ်ပါကိုကဒီကိစ္စဒီထောင်ကိုဖတ်ဖဲနဲ့နားမလည်ပဲနဲ့ဒီလူတွေကိုပြုပြင်မှာပြောင်းလဲပါလို့တိုက်တွန်းတဲ့နေရာမှာဆိုရှင်အားနေပါဟို436ကိုပဲဖတ်လို့မရပါဘူးအဲ့လောက်နဲ့လည်းမပြီးသေးပါဘူးဒါပြီးတော့နောက်တစ်ခါထပ်နေမယ်ကျွန်တော်တို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကနေပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပြောင်းလဲခြင်းနဲ့အချက်အလက်တွေနဲ့ပတ်သက်လို့ထုတ်ပြန်ထားတဲ့ကြေညာချက်ကိုမတရားဖောက်လို့အဲ့ဒီစရာပိတ်မဆိုးတော့ဒါနဲ့အဲ့ဒီဟာထားရုံနဲ့ရှင်းသေးဘူးအဲ့ဒီဟာတော့အဓိကအချက်တွေပါတယ်ဆိုရင်လည်းဒီဖွဲ့စည်းပုံအခြေခံဥပဒေတစ်ခုလုံးကိုအားရဒါကနိုင်ငံရေးတောင်းတဖြစ်တယ်နိုင်ငံရေးလုပ်နေမှာနိုင်ငံရေးပါတီတွေဖြစ်နေမှာအခုမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒီနေ့ညီလာခံကိုလာပြီးတော့ကိုယ်စနေဖြစ်နေတက်နေမှာတော့ဒီလောက်တော့နိုင်ငံရေးအလုပ်ကိုလုပ်ရဒါမှကိုယ်အနေနဲ့ကိစ္စတစ်ခုကြိုက်ပြီးဖြစ်စေမကြိုက်ပြီးဖြစ်စေကြိုက်ရင်လည်းကြိုက်တဲ့အကြောင်းမကြိုက်ရင်လည်းမကြိုက်တဲ့အကြောင်းကိုတိတိကျကျခဏခဏရှင်းပြမယ်အဲ့ဒီလိုရှင်းပြခြင်းဟာကိုယ်စည်းရုံးတဲ့ပြည်သူကိုလေးစားအရောက်ကိုယ်ကနားမလည်ပဲနဲ့ဒါစားမတိတယ်လို့နဲ့ပေါ့နော်ဟန်ဆောင်ပြီးတော့ရှင်းပြတယ်ဆိုတာဟာတစ်ဖက်သားကိုစုံသားတယ်ဒါကြောင့်ဒီမှာရဲ့ပြည်သူတွေကိုလေးစားလို့အဖြစ်ပြည်သူတွေကဒီဖွဲ့စည်းပုံအခြေခံဥပဒေကိုဆက်လက်ပြီးတော့မထောက်ခံစေချင်ဘူးထင်လို့ရှိရင်ဒီဖွဲ့စည်းပုံအခြေခံဥပဒေကဘာပါလဲဆိုတာသိလို့ရတာအဲ့ဒါတော့ဖတ်ကြဒီကဒီဖွဲ့2008မှာပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေကိုဆန္ဒခံယူပွဲနဲ့အတည်ပြုမယ်ဆိုတဲ့အခါမျိုးမှာပြောဖတ်ပါလေဒီအကျေရုပ်ခံရတဲ့အချိန်ကဘယ်လိုအခြေခံဥပဒေဖတ်ချင်လဲဆိုတော့ကျွန်တော်မှားပြီးတော့ဖတ်ပြီးတော့စာဆုံးစာမျက်နှာတစ်ခုချင်းဖတ်ပါတယ်ဖတ်ပြီးတော့မှဘာကြောင့်ဒီအချက်တွေကိုမကြိုက်ဘူးလဲဆိုတော့ကိုယ့်ဘာကိုဆုံးဖြတ်တယ်နောက်ပြီးတော့ဒီဆန္ဒခံယူပွဲနဲ့ပတ်သက်လို့အမဲပေးပိုင်ရှိတယ်အိမ်ထဲမှာပဲပေါ့အဲ့လိုကတော့ကျွန်တော်ကတော့မထောက်ခံပါဘူးဒီလိုမျိုးတွေကဒီထောက်ခံတဲ့ဘက်ကနေတော့ကျွန်တော်ရက်ပြီးတော့မဖတ်ဖက်နဲ့တော့ကျွန်တော်မလုပ်ဘူးမဖတ်ဖက်နဲ့ဆိုလို့ရှိရင်ဒါတခြားလူပြောလို့အလုပ်တယ်ဆိုတာလေဒါမလုပ်တော့နော်ကိုယ့်ဟာကိုကြိုးစားဒီမှာတို့ရဲ့နိုင်ငံကအများစုကဒီဖွဲ့စည်းပုံအခြေခံဥပဒေကိုဖတ်လို့ရမှာမဟုတ်ဖတ်လို့ရမှာမဟုတ်ဘူးဆိုရင်ဖတ်ဖို့ရှားဖို့ကိုကလည်းသိရတာမဟုတ်ဘူးနောက်တော့ဖတ်ဖို့အချိန်နဲ့မပေးနိုင်ရဘူးဘိုးကိုလည်းအများကြီးရှိတယ်ဒါနဲ့ကျွန်တော်တို့လူငယ်တွေကတော့ဖတ်ဖို့ဖတ်ရတယ်ဒါနိုင်ငံရေးတောင်းတစ်ခုအနေနဲ့ဖတ်ပါတယ်နောက်ပြီးကျွန်တော်တို့ရဲ့အဖွဲ့ချုပ်ကဖွဲ့စည်းပုံအခြေခံဥပဒေကိုလည်းဖတ်ပါအဖွဲ့ချုပ်ကစီမံစည်းကမ်းဥပဒေကိုလည်းဖတ်ပါနောက်ပြီးအဖွဲ့ချုပ်ကထုတ်ပြန်တဲ့ကြေညာချက်တွေကိုလည်းဖတ်ဒီနောက်တော့အခြေခံအားဖြင့်ကျွန်တော်တို့လူငယ်တွေမှာလုပ်ဖို့တောင်းရှိတယ်ဒီဟာတွေကိုမသိဘဲနဲ့ကျွန်တော်တို့ဆက်ပြီးတော့ဒီလူကိုကျွန်တော်တို့ရဲ့ဖွဲ့ချုပ်ကရည်တည်ချက်နဲ့ပတ်သက်လို့လုံလောက်ဖြည်းဖြည်းနောက်လောက်အောင်ရှင်းပြနိုင်မှာမဟုတ်ပါဘူးအဲကျွန်တော်တို့ဒီမိုကရေစီလမ်းကြောင်းပေါ်မှာတက်ချင်တယ်ဆိုရင်ဒီမိုကရေစီတာဝန်တွေကိုထမ်းဆောင်ဖို့အစဉ်ဖြစ်ရအဲဒီမိုကရေစီတာဝန်တွေထဲမှာဆိုလို့ရှိရင်ကိုဝင်ထားတဲ့နိုင်ငံရေးပါတီရဲ့အကြောင်းကိုသိရဒီပါတီသူ့ရဲ့အကြောင်းမသိဘဲနဲ့ဒီပါတီထဲမှာဝင်ပြီးတော့လှုပ်ရှားနေတယ်ဆိုလို့ရှိရင်တော့ဒါဟာအင်မတန်မှပို့စားတဲ့ဘောဓာပို့စားတဲ့အနေနဲ့ကျွန်တော်တို့ဒီလိုသတ်မှတ်တယ်ကျွန်တော်တို့ဖွဲ့ချုပ်ရဲ့သမိုင်းကိုလည်းရေးတာကြောင့်ဒီချို့ဒီကကလေးတွေဆိုလို့ရှိရင်ဖွဲ့ချုပ်ကိုစတင်ပြီးတော့ရင်အခါကကာလတွေကမွေးတောင်မွေးသေးဘူးလို့ဖြစ်ပါတယ်88နောက်ပိုင်းမှာမွေးတဲ့လူတွေများဆိုလို့ဒါတော့88နောက်ပိုင်းမှာမွေးတဲ့လူတွေဆိုလို့ရှိရင်ဖွဲ့ချုပ်စပြီးထူထောင်တဲ့အခါကျတော့မွေးတောင်မွေးသေးဘူးဘယ်လိုအကြောင်းတွေကြောင့်ဒီဖွဲ့ချုပ်ကိုထူထောင်ခဲ့ရတယ်ဘယ်လိုပုံစံနဲ့ထူထောင်ခဲ့ရတယ်ဘယ်လိုရုပ်သံခဲ့ရတယ်ဆိုတာကိုကြည့်စီတယ်ဒီမှာလေကျွန်တော်တို့ဖွဲ့ချုပ်မှာအစင်လာကြီးရှိတယ်ဆိုတာကိုဘောပေါက်ပါကျွန်တော်တို့ကအစင်လာနဲ့နိုင်ငံရေးပါတီခုပါပေါ်တန်ပေါ်ဖားလာတဲ့နိုင်ငံရေးပါတီဟုတ်ပါဘူးဒီအစင်လာကိုထိမ့်သိမ့်မှုဆက်ပြီးတော့ထိမ့်သိမ့်မှုဆိုတာလူငယ်တွေမှာတာဝန်ရှိပါတယ်
မျိုးဆက်တွေမှာတာဝန်ရှိပါတယ်အဲ့တော့ဒီစင်သားကိုထိမ့်သိမ့်နေဆိုဘုရားဒီစင်သားဘာလဲဆိုတာလေသိဖို့လိုပါတယ်အဲကြောင့်မလို့လေးလာပါကျွန်တော်တို့ရဲ့အဖွဲ့ချုပ်ကစပြီးတော့ထူထောင်ကြတဲ့ဟာဒီတော်စုစိတ်ဓာတ်ကိုအခြေခံပြီးတော့ထူထောင်ခဲ့တဲ့နိုင်ငံရေးပါတီဖြစ်တယ်ဆိုတာကိုလေကျွန်တော်တို့လူငယ်များသဘောပေါက်သိကြတယ်ကျွန်တော်တို့ပြည်သူတွေသဘောပေါက်အောင်လို့လေလှုပ်ရှားသိတယ်နိုင်ငံရေးတာဝန်တွေဆက်ပြီးတော့ထမ်းဆောင်နေဆိုတာတစ်သက်ပါတကယ်တော့ဒီပါတီတွေကထွက်သွားသူဖြစ်စေဆက်ပြီးတော့ထမ်းဆောင်မှုဖြစ်စေနိုင်ငံရေးတာဝန်ဆိုတာရှိနေမှာနိုင်ငံသူနိုင်ငံသားတိုင်းမှာလည်းရှိတာပဲနိုင်ငံရေးပါတီတွေမှာတော့ပို့ပြီးတော့ခိုင်ခိုင်မာမာရှိနေလို့ကျွန်တော်တို့အခုလူငယ်တွေပြုစုပြောဆောင်နေဆိုတာတစ်နှစ်အတွက်လည်းမဟုတ်ဘူးနှစ်နှစ်အတွက်လည်းမဟုတ်ဘူးနောက်ဆယ်စုနှစ်တွေအတွက်ကျွန်တော်တို့ပြုစုပြောဆောင်တာကျွန်တော်တို့ဖွဲ့ချုပ်အတွက်လည်းမဟုတ်ပါဘူးကျွန်တော်တို့ရဲ့အဖွဲ့ချုပ်ဟာစစ်မှန်တဲ့ဒီမိုကရေစီနိုင်ငံရေးပါတီတစ်ခုအနေနဲ့မာရပ်တည်နိုင်သွားပြီအဲ့ဒီလိုရပ်တည်နိုင်စေခြင်းလည်းကဒီပါတီအတွက်မဟုတ်ဘူးဒီမိုကရေစီစနစ်အတွက်ဖြစ်ဒီမိုကရေစီစနစ်အမြင့်တွေလို့တကယ်ပဲနိုင်ငံမှာထိရောက်ဖို့ဆိုလို့ရှိရင်နိုင်ငံရေးပါတီမှန်ကန်တဲ့ဒီမိုကရေစီနိုင်ငံရေးပါတီအင်တာမတ်တို့အပ်ပါတယ်အခုခေတ်ခုခါမှာဆိုလို့ရှိရင်ဒီမိုကရေစီဆိုတာနိုင်ငံရေးပါတီရဲ့တစ်ဆင့်လိုရတဲ့ကိစ္စဆရာနာရှင်ခေတ်အမှာဆိုလို့ရှိရင်ကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုလိုလားတဲ့အခါကျတော့အမျိုးသားနိုင်ငံရေးနဲ့ပါတီနိုင်ငံရေးဆိုပြီးတော့အဲ့ဒါကိုခွဲခြားပြီးတော့ပြောကြတယ်အဓိကပြောနေတာကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပါတီနိုင်ငံရေးလုပ်နေတယ်ကိုပါတီအတွက်ပဲကိုလုပ်နေတယ်ဒီအစိုးရကတော့အမျိုးသားနိုင်ငံရေးလုပ်နေတယ်ဆိုပြီးပြောနေတာတကယ်တော့အခုခေတ်အခုခါမှာဒီကိဒီမိုကရေစီကိုပြသုံးမယ်ဆိုပါတီတွေကမရှိဘဲနဲ့ဖြစ်ပါပြီးတော့ပါတီနိုင်ငံရေးအမျိုးသားနိုင်ငံရေးဆိုတာဟာပါတီများရဲ့လှုပ်ဆောင်ချက်ပါတီများရဲ့လှုပ်ဆောင်ချက်ကတော့ပွဲပြားပြားဖြစ်အောင်လုပ်တာဒီပါတီဖြစ်ရုံနဲ့လည်းပါတီနိုင်ငံရေးလှုပ်ဆောင်မဟုတ်ဘူးပါတီမထောင်တဲ့အစိုးရလုပ်နေရုံနဲ့လည်းအမျိုးသားနိုင်ငံရေးလုပ်တယ်လို့ပြောလို့မရဘူးကျမတို့ကအမျိုးသားဆိုတာဟာကျမတို့ပြည်တော်စုတစ်ခုကိုပြည်တော်စုစိတ်ဓာတ်ကိုအခြေခံပြီးတော့လုပ်တဲ့နိုင်ငံရေးဟာတော့အဆင့်အမြင့်ဆုံးနိုင်ငံရေးလို့လည်းကျမတို့သတ်မှတ်နေပါတယ်ကျမတို့ရဲ့ပါတီဒီဘောကိုကျမတို့ရဲ့ပါတီတောင်းတင်းဖို့ကျမတို့ရဲ့ပါတီအာဏာရဖို့မဟုတ်ဘဲနဲ့ကျမတို့ဟာပြည်တော်စုစိတ်ဓာတ်ကြီးပွားဖို့ပြည်တော်စုစိတ်ဓာတ်တောင်းတင်းဖို့ပြည်တော်စုစိတ်ဓာတ်ရဲ့ဩဇာဟာကျမတို့တနိုင်ငံလုံးကိုတွားဖို့အဲ့ဒီဟာအတွက်ဥတည်ပြီးတော့ကျမတို့မျိုးကိုလုပ်စီနေပါတယ်အခုဒီမှာလာတဲ့အခါကျတော့တရားနဲ့တရားကိုလည်းပို့ပြီးတော့တည်သွားပါရင်လည်းရှိတယ်။ဒါပေမဲ့ကျမတို့ရဲ့ပါတီရဲ့လိုအပ်ချက်တွေအားနည်းချက်တွေအားသာချက်တွေနဲ့ပတ်သက်လို့လည်းပို့ပြီးတော့ကျမတို့လူငယ်တွေတည်လာမယ်လို့ပြောလိုက်ပါတယ်။အဲဒီတော့ကျမတို့ရဲ့အားနည်းချက်တွေကိုပြုပြင်ဖို့ကြိုးစားပါကိုယ့်ဘက်ကနေပြီးတော့မှန်ကန်တဲ့စေတနာနဲ့ဝေဖန်တဲ့အခါမှာဝေဖန်ကြရှိတာကိုစေတနာမှန်နဲ့ဝေဖန်ပါ။ဒါကြောင့်ကျမတို့ရဲ့အားသာချက်တွေကိုလည်းအတိအမှတ်ပြုပါဒီအားသာချက်ကိုပို့ပြီးတောင်းတင်းအောင်ခိုင်မာအောင်လို့လုပ်ပါဂုဏ်ယူပါကိုယ်မှာအစဉ်လာရှိတဲ့ပါတီတစ်ခုရဲ့ပုံရိပ်တွေဂုဏ်ယူနိုင်တယ်ဆိုတဲ့ဟာကိုကျင့်တတ်ကြပါဒီကျင့်တတ်မှုနဲ့ဆိုထိုင်ပြီးကျင့်တတ်ရုံနဲ့မကဘူးဒီပေါ်မှာဆက်ပြီးတော့ဒီဆောက်ကြပါဒီမိုကရေစီနိုင်ငံရေးမှာကြည့်လိုက်လို့ရှိရင်နှစ်ပေါင်းများစွာခိုင်ခိုင်မာမာနဲ့ရပ်တည်ခဲ့တဲ့နိုင်ငံရေးပါတီတွေရှိတယ်ဆိုတာတွေ့ကြပါဒီနိုင်ငံရေးပါတီတွေဆက်ပြီးတော့ရှင်းသန်နိုင်ခဲ့တဲ့အကြောင်းရင်းရတယ်သူတို့ရဲ့နိုင်ငံမှာဒီပါတီတွေရှိတဲ့နိုင်ငံမှာဒီပါတီကိုထောက်ခံတဲ့ပြည်သူလူထုလုံလောက်ရှိနေပါတယ်ဒီမိုကရေစီအတိုင်းဝိုင်းမှာဒီမိုကရေစီနိုင်ငံတစ်ခုမှာဆိုရင်ပြည်သူရဲ့ထောက်ခံမှုမရှိတော့ဘူးဆိုရင်နိုင်ငံရေးအဖွဲ့အစည်းတွေဟာကြာဆုံးသွားမှာအဲဒါဆိုတော့မြို့သားညီမတွေဖွဲ့ချုပ်တာဆက်ပြီးတော့ရှင်းပန်းတယ်ဆိုတာလေပြည်တော်စုအတွက်ဒီမိုကရေစီပြည်တော်စုအတွက်ပြည်တော်စုရှင်းပန်းရေးအတွက်ဆက်ပြီးတော့ရှင်းပန်းတာဖြစ်ရမယ်နောက်ပြီးတော့လေကျမတို့အဖွဲ့ချုပ်ဆက်ပြီးတော့ရှင်းပန်းနိုင်အောင်လို့ဆိုတာလေကျမတို့အဖွဲ့ချုပ်ဝင်နေရဲ့အရေးချင်းဟာဒီမိုကရေစီပြည်တော်စုပြည်တော်ခိုင်မြဲရေးအတွက်ကျိုးပြုနိုင်တဲ့အရေးချင်းများဖြစ်ဖို့လိုပါတယ်ဒါကြောင့်ကြိုးစားကြပါအခုဒီအင်္ဂလိပ်အဆိုအရဆိုလို့ရှိရင်ဒါမီတို့ပေါ့နော်မီတို့ကိုဒီမျိုးဆက်တစ်ခုကနေပြီးမျိုးဆက်တစ်ခုထပ်ပေးလိုက်ပြီးလို့ဒီလိုအဆိုရှိပါတယ်ဆက်ပြီးတော့တောင်းယူကြပါအဲ
ဒီလိုပဲဒီဘာလို့မျိုးဆက်တစ်ဆက်ပြီးတစ်ဆက်ဒီဆောင်အောင်အခုလူငယ်တွေဟာနောက်ကျရင်လူကြီးတွေဖြစ်သွားမှာလူငယ်ဆိုတာအစဉ်အမြဲဖြစ်နေမှာဟုတ်ပါဘူး35နှစ်ကျော်လို့ရှိလို့ရှိရင်ဒါတရုပ်ဝင်လူကြီးဖြစ်သွားတယ်ဒါပေမဲ့မနေ့ကကျွန်တော်ပြောခဲ့တဲ့အတိုင်းနိုင်ငံရေးစလို့တွေကလူကြီးဖြစ်ရတယ်လူကြီးစိတ်ကလည်းနိုင်ငံရေးလိုပါတယ်ဒါကြောင့်အခုလေးရနေပြီးတော့လူကြီးစိတ်ဓာတ်ကိုတွေးပါကိုအချင်းချင်းဆက်ဆံတဲ့နေရာမှာဒီရလည်းတော့ဒီပေးသွားပါတယ်လူငယ်စိတ်ဓာတ်နဲ့ဆက်ဆံလူငယ်စိတ်ဓာတ်ဆိုတာမျိုးမျိုးဆွေးဆွေးချင်းချင်းမင်းမင်းပုံမှန်လေးလေးဆက်ဆံကြပါလူကြီးစိတ်ဓာတ်ဆိုတာတာဝန်သိစိတ်နဲ့လေးလေးနဲ့နဲ့သဘောထားကြီးကြီးနဲ့အများအကျိုးကိုကြည့်ပြီးတော့အလုပ်လုပ်ကြဒီလိုကျွန်တော်တို့လူကြီးစိတ်ဓာတ်ကိုထားတဲ့နေရာမှာလူကြီးစိတ်ဓာတ်ထားမယ်လူငယ်စိတ်ဓာတ်ကိုထားတဲ့နေရာမှာလူငယ်စိတ်ဓာတ်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမိုကရေစီလမ်းကြောင်းပေါ်ကိုမကျွဲမတွေးရောက်မှာဖြစ်ပါတယ်အဲ့တော့ဒီကုန်းချုပ်အနေနဲ့ပြောရမယ်ဆိုရင်အခုလက်ရှိဒါတော့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကအဓိကထားပြီးတော့ထမ်းဆောင်နေတဲ့တာဝန်ဟာဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးပဲဖြစ်ပါတယ်လက်ရှိရှိနေတဲ့တာဝန်ကိုကြည်ကြည်ပြည့်ပြည့်ထမ်းဆောင်ကြပါအောင်မြင်အောင်လို့အားလုံးဝိုင်းပြီးတော့လုပ်ကြနောက်တစ်ဆင့်ဒီဘာလို့ဘာတွေလုပ်မလဲဆိုတာလေဖွဲ့ချုပ်ကနေပြီးတော့ချမှတ်မှာဖြစ်ပါတယ်ချမှတ်တဲ့အခါကျရင်အားလုံးကနေပြီးတော့ညီညီညွတ်ညွတ်နဲ့ဝိုင်းပြီးတော့အောင်မြင်အောင်လို့ပြင်ကြပါနောက်တစ်ခုကဒီဘာလို့ကလူငယ်တွေရှိရလိုအပ်တဲ့ကိစ္စရှိပါတယ်အဲ့ဒါဘာလဲဆိုတော့အကြံဉာဏ်ဉာဏ်တွေထုတ်ကြပါအကြံဉာဏ်တွေပေးကြဒါနဲ့လက်တွေ့ကြကြလုပ်ကြပါဖြစ်နိုင်တာတွေတော့လာပြီးတော့ခါစားကြပေးကြနဲ့မလုပ်နဲ့ဒါပေမဲ့အကြံပေးတဲ့နေရာမှာလေကိုလေးကောင်းနေတယ်ဒီမှာလေအကြံပေးစာတွေကလေစိုက်လုံးရက်ကလေးစီသွားပြီးဆိုတိတ်နေကြည့်နေဒါကိုမှတကယ်ပဲပေးစရာအကြံရှိတယ်တကယ်ပဲစိတ်ဝင်စားစရာအတိတ်ပဲရှိတယ်တန်ဖိုးရှိတယ်အကြံပြုချက်တွေရှိတယ်ဆိုလို့ရှိရင်မိသားစုရဲ့ရွေးနေကြဘာမှမလို့ဒီကတော့သံဃာတမျက်နှာနှစ်မျက်နှာနဲ့ပြီးတယ်အဲ့တော့အကြံပေးတဲ့နေရာမှာလည်းပေးတာအောင်တစ်ခါကလည်းအိတ်နိုင်တော့အကြံမပေးပါနဲ့အဲ့ဒါဆိုကြည့်အောင်မဟုတ်ပါဘူးကျွန်တော်အကြံပေးညာလေးတွေထုတ်ပါဒီလိုကျွန်တော်ရဲ့လှုပ်ရှားမှုကကိုယ်ပြည့်တဲ့ခိုင်မာပြီးတော့ဒီတော်မှုကိုအကျိုးပေးနိုင်တယ်ဆိုတော့အရှင်အမြဲစဉ်းစားကြဒီမှာဂျပန်ခေတ်တော့ပြပြနဲ့ကြည့်ပြီးအလုပ်လုပ်ပြီးတဲ့ဂျပန်ဆရာကြီးတယောက်ကပြောပြရတယ်ပြပြအားတဲ့တစ်ချိန်လုံးပဲသူ့နိုင်ငံရဲ့လွတ်လပ်ရေးအကြောင်းစဉ်းစားနေတာပဲအိတ်လည်းဒီတွေ့ပဲနိုးလည်းဒီတွေ့ပဲစားလည်းဒီတွေ့ပဲသွားလည်းဒီတွေ့ပဲပေါ့ဒီမြန်မာနိုင်ငံလွတ်လပ်ရေးဘယ်လိုရရှိအောင်လုပ်ရမလဲဆိုတာအများပဲတွေးနေတယ်အဲ့တော့ဂျပန်စဉ်းစားနေတယ်အဲ့ဒီလိုဒီအများပဲစိတ်ဓာတ်တစ်ခုလေးနဲ့ကိုလူချင်းနဲ့ပန်းတိုင်ရောက်အောင်ချိန်ပြည့်ဗရိယထုတ်ပြီးစူးစမ်းနေတဲ့အခါအောင်မြင်မှုဆိုတာရတယ်ကျွန်တော်တို့လူငယ်တွေလည်းဒီလိုစိတ်ဓာတ်ထားပါ24နာရီဒါပဲတွေးနေရမယ်လို့တော့လည်းမတောင်းဆိုလို့နိုင်ပါဘူးဒါဒီတိုင်းကဒီလိုလုပ်နိုင်တာမဟုတ်ပါဘူးဒါပေမဲ့တတ်နိုင်တဲ့ကိုယ့်ရဲ့ပန်းတိုင်မှာပါတယ်ကိုယ့်ရဲ့ပန်းတိုင်မှာစစ်မှန်တဲ့ဒီလိုပြည်တော်မှုဒီပန်းတိုင်ကိုရောက်ဖို့အတွက်ကိုယ်ဘာလို့လုပ်နိုင်လဲကိုယ့်ရဲ့အတိုင်းဝိုင်းကိုဘယ်လိုကူညီအောင်လို့ဆွဲဆောင်နိုင်လဲကိုယ့်ရဲ့အဖွဲ့ချုပ်ကိုဘယ်လိုဒီပန်းတိုင်ရောက်အောင်လို့ကူညီနိုင်လဲဆိုတာကိုအစဉ်တစိုက်စဉ်းစားသွားပြီးတော့ဒီမျိုးဆက်တဲ့လူငယ်များဟာဘာလို့ဒီမိုကရေစီရရှိရေးအတွက်စောင့်စမ်းတမန်ဆောင်ရွက်နိုင်ကြပါလေလို့ကဆန္ဒပြုနေလို့ဆိုပါတယ်ဆက်ဆက်မှာစကားပြောကြားပေးပါတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာစုကြည်ကအခုပဲဒီလိုရှိပါတယ်ဆက်လက်ပြီးတော့ခဏစီစဉ်ခဏပြည့်နောက်မှာ